Hallelujah. ဆရာ ਨੇ ဆရာမ ਨੇ ਮਨੇ ਭੰਜ ਜਾ ਯੇ ਮਲੇਸ਼ੀਆ ਤੱਛੇ ਤੋਂ ਮੈਂ ਤੁਹਾਨੂੰ ਤਾਂ ਸੇਂ ਨੇ ਪਿਆਨ ਲਾ ਮੈਂ ਸੁਟਾਉਂ ਛੇ ਨੇ ਤਰੀਆ ਪੇ ਬਾ ਲਾ ਮੈਂ ਪਾ ਜਾਂ ਨੋ ਤੁਹਾਨੂੰ ਮਿਸ਼ਨ ਕਾਨਫਰੰਸ ਨਿਵਾ ਪੀ ਮਾ ਪਿਉ ਲੋ ਮੈਂ ਤੂ ਵੇ ਸੁਟਾਉਂ ਪੇ ਬਾ ਲਾ ਮੈਂ ਪਾ ਕਾ ਰੋ ਮੰਡੇ ਨੇ ਤੋਂ ਮੈਂ ਸੰਡੇ ਮਾਰਨਿੰਗ ਪਿਆਨ ਯਾਉ ਮੈਂ ပြကြောင်တန်းလာမှာဖြစ်တယ်ဆိုတော့ကျွန်တော်အထူးပဲယုံကြည်တယ်အခုချိန်မှာမြန်မာပြည်အတွက်ကျွန်တော်လိုအပ်တဲ့အရာကဖခင်ရဲ့စကားတခွန်းဖြစ်ပါတယ်ဖခင်ရဲ့စကားတခွန်းဖြစ်တယ်ဟာလေလုယာကျွန်တော်ဒီတလောအတွင်းမှာကျွန်တော်ဆူတောင်းစိတ်ထဲကနေတော့လည်းကောင်းဆူတောင်းရင်းနဲ့စင်ချင်းနဲ့ကိုရောအသင်းတော်တွေအတွက်တိုင်းနိုင်ငံတွေအတွက်ဘာစကားကိုရောပြောချင်တာလဲသူတို့ပြင်ကျွန်တော်အတွက်လည်းကိုတော့ကျွန်တော်ဘာစကားပြောချင်တာလဲပေါ့နော်ကျွန်တော်ဆုတောင်းတယ်အများကြီးထဲကကျွန်တော်ဒီတရားချက်ဆိုရင်ကျွန်တော်ရဲ့ပါဝဲစိုက်ပြောင်းလာ၃ခါတော့ရှိပြီတရားချက်၃ပုတ်ပြီးသွားပြီဖယားဖွင့်ကြတယ်ဒါဟုတ်ချင်ဒါဟုတ်ချင်နေအမရှင်ဒီရာလေးကျွန်တော်ခွန်အားရတယ်ဒါမှမဟုတ်ဆုံးဖယားသခင်ကကျွန်တော်ကိုစကားပြောပါတယ်ဒီနေ့ကျွန်တော်ဝင်ကချင်တဲ့ခေါင်းစဉ်လေးကတော့အလုံးဖတ်ရအောင် Trusting God in uncertain future မသေးချာသောအနာဂတ်တွေဖယောင်းကိုးစားခြင်းမသေးချာမရေရာတဲ့အနာဂတ်တွေဖယောင်းကိုးစားခြင်းသူတို့ပြင်ကျွန်တော်တို့အခုချိန်မှာမြန်မာပြည်မှာရှိတဲ့လူငယ်တွေမိသားစုတွေကအနာဂတ်နဲ့ပတ်သက်ပြီးတော့အယံဆွေးနေတယ်ကြောက်ရွံ့နေတယ်ဒီနေ့ကျွန်တော်ဒီမှာရှိတဲ့သူတွေလည်းဒီထဲမှာလည်းကိုယ့်ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့စိုးရိမ်နေတယ်။မတိချာမရည်ရတဲ့သူတို့ချင်းကြောင်းနဲ့တက်လို့မရအလုတ်ကင်လည်းအစီမပြေရှစ်တူးလို့မရနောက်ဆုံးလို့မရတဲ့အချိန်တွေကြုံတွေ့တဲ့သူတွေအများရှိတယ်။ကျွန်တော်ဖယောင်းဆူတောင်းလို့ကိုရောကျွန်တော်ကိုလည်းကိုရောစကားပြောပါ။တဆုံတယောက်တော့သူအတွက်မျောလင့်ချင်းဖြစ်ချင်းတယ်ကိုယ်တော်ဖွင့်ကြတဲ့နှုတ်ကပတ်တော်ကလူအများကြီးမဟုတ်တော့မတယောက်စားနှစ်ယောက်စားတွေ့နေနေကောင်းချင်းဖြစ်ချင်တယ်ကိုတော်ကိုတော်ဖွင့်ပြမှရမယ်သူဆူတောင်းတဲ့ခါမှာဘုရားသခင်ကခက်ခဲတဲ့အချိန်မှာဘုရားကိုဘလို့ကိုးစားရမလဲစစ်တဲတဲ့ကာလမှာယုံကြည်ခြင်းဆောင်မတွေနေမရှိနိုင်တော့တဲ့အချိန်တွေမျိုးမှာဘုရားကိုဘလို့ကိုးစားရမလဲကျွန်တော်ဒီနောက်ပတ်ဒီကြတယ်အဲ့ဒီအကြောင်းရယ်သူဆက်သွားမှာမင်းနေဘုရားသခင်ကကျွန်တော်အာဗြဟံနဲ့ဆာရာရဲ့အသက်တာအဖြစ်ကျွန်တော်စကားပြောတယ်အာဗြဟံနဲ့ဆာရာရဲ့ဖခင်ကဂရိပေးထားတယ်မပြတ်တနာဂတိတော့ရပြီမဲ့တားအချက်ချင်းမရဘူးကျွန်တော်တော်တော်များများရဲ့အခက်ခဲလဲအဲ့တိုင်းပဲအဲ့ဒီလမ်းကြားထဲမှာလေအစားတော့ဟုတ်ပြီကိုတော့တန်ကြားတယ်တကူတော့ရပြီဒါပေမဲ့အခုချိန်ကြီးတော့မပြည့်စုံသေးဘူးအဲ့ဒီကြားထဲမှာဖယားနဲ့သွားနေတဲ့အချိန်မှာတတော်များများကဇာတိနဲ့ဆုံးဖြတ်တယ်အသွေးသားနဲ့တုံ့ပြန်တယ်လူရဲ့စိတ်ကိုယ်ရင်နဲ့ပြန်လည်ပြောတော့လှုပ်ဆောင်ကြတယ်အဲ့ဒီခါမှာကျွန်တော်တို့ဆုံးရှုံးချင်းနေကျွန်တော်အများကြီးခံစားတာဖြစ်တယ်ဒီနေ့တော့မသိချာတဲ့အနာဂတ်အတွက်ဖယောင်းဘလို့ကိုးစားရမလဲ။တော့ရအောင်ဟာလာလို့ရအောင်။ကပောက်ချံခန်းကြီး16မချောက်ပါနဲ့ဗျာဒိချံထိမသွားပါဘူး။ကပောက်ချံမှာပဲပြီးသွားမှာပါ။ကပောက်ချံခန်းကြီး16ခန်းရဲ့တင်းတဲ့နေ့တည်းမှာအာပြန်ရင်မရစာရဲ၌တားဖွားမြင်ချင်းမရှိသဖြင့်အေဂရုပြည်သူဟာဂရအမိရှိတော်သူမတယောက်ရှိသည်ဖြစ်၍စာရိကအကျွန်ုပ်အားသားဖွာရတော့ခွင့်ကိုထာဝရဘုရားပေးတော်မူမူအကျွန်ုပ်ဤချွန်မထံတို့ဝင်ပါလို့သူအားဖြင့်အကျွန်ုပ်ဒီတိဆောက်ချင်းရှိကောင်းရှိပါလိမ့်မည်ဟုအာပြန်အားပြောဆို၍အာပြန်ဤစာရိစကားကိုနားထောင်လေ၏အဲ့ဒီချိန်မှာဘုရားရဲ့ဂရုတော်ရပြီဒါမဲ့အာပြန်လဲအာပြန်ဟာမဖြစ်သေးဘူးဒီမှာစာရဲတို့ရထားတယ်သူလည်းစာရာမဖြစ်သေးဘူးဂရုတော်ရတယ်ဒါမဲ့ဖယားရဲ့ဂတိတော်ကမပြည့်စုံသေးတဲ့အခါမှာလူအနေနဲ့တန်တရားဝင်လာတယ်ဘယ်လိုပြည့်စုံလာမှာလဲ
အသက်လက်ချင်းနေပြီအချင်းကြီးကလည်းမဖြစ်နိုင်တော့ဘူးအဲ့ဒီအချင်းကြီးမျိုးမှာလူကလေလူရဲ့အသွေးသားလူရဲ့ဂျန်စီမို့တွေကခဏခဏလာတတ်တယ်ဘုရားကျွန်တော်ဘာစကားပြောလဲဆိုတော့အဲ့မှာကျွန်တော် highlight လုပ်ထားတယ်အေဂရုပ်ကြီးကနေဟာဂရမင်းရှိတော့သူမတယောက်ရှိတယ်ဘုရားစကားပြောတယ်ကျွန်မမွေးပါနဲ့တင်ခေါ်ဆောင်လာတဲ့အိမ်ထဲမှာတင်ထားတဲ့အဲ့ဒီဂျွန်ကတနေ့ကျရင်ကျွန်ဒုက္ခပေးနိုင်တယ်အေဂရုဆိုတဲ့အရာကကျွန်တော်မျက်နှာပြောတယ်ဂျွန်ခံချင်းကိုပုံဆောင်နေတယ်အေဂရုဆိုတဲ့အရာကဇာတိတပုတ်ပုံဆောင်နေတယ်ဒီလိုအချက်တည်းဖြစ်နေတဲ့အချိန်မှာမိမိအိမ်မှာရှိတဲ့အဲ့ဒီဂျွန်မနဲ့ဖခင်ရဲ့အကြံစီတော်ကိုလူအနေနဲ့ကူညီချင်တယ်လှောက်ဆောင်ချင်တယ်ဘာချစ်လားဖခင်ကျွန်တော်စကားဝင်မှာတိတ်ကနေနေဘာလို့ဆိုတော့ renew your mind စိတ်နှလုံးပြုတ်ပြင်ဖို့လိုတယ်ကျွန်တော်လို့လေဟာအာဗြဟံနဲ့ဆရာတို့ပဲကရင်ချင်းတော့ရပြီပြောင်းလဲပြီဒါပေမဲ့ကျွန်တော်အထင်းမှာလဲဂျွန်မလို့ပဲ renew မလုပ်ရသေးတော့နှလုံးသားလေးတွေကအစင်သိမ်းမှဖြစ်ဘူးကရင်ချင်းရတယ်တင်ကောင်းနေငါရမယ်ဆိုတော့တည်တယ်ဒါပေမဲ့ဒီကြာကာလမှာဖခင်နဲ့တွားလာရင်းနဲ့ renew ကျွန်တော်ရဲ့နှလုံးသားစိတ်နှလုံးကတဏ္ဍာန်ပြောင်းလဲခြင်းမရှိတဲ့အခါမှာဖခင်မြင်တယ်လို့မမြင်တတ်လူရီမြင်တယ်လို့ပဲမြင်တတ်တဲ့အခါမှာကြောက်ရွံ့နေစိုးရိမ်လာတယ်တန်တဲ့စိတ်တွေဝင်လာတယ်ဒီနေရာမှာသူတို့ပြင်းဖခင်ကျွန်တော်စကားပြောတယ်ဟာကရောကဘာပုံစုံလဲဆိုတော့စိတ်နှလုံးအတိမပြင်းစင်ရသေးတဲ့နှလုံးသားနဲ့ကိုပုံဆောင်နေတယ်ကျွန်တော်တခါတည်းကြာရင်ဖခင်စကားပြောတယ်အတန်တော်တော့ကြားရတယ်မဲ့ချက်ချင်းပြင်လာတဲ့ခါမှာကဲဟာဂရရလာပေါ့အဲ့ဒါပါလို့ဆိုတော့ကိုယ့်ရဲ့စိတ်ကိုယ့်ရဲ့လင်းနဲ့ပဲကိုယ့်ရဲ့အစွမ်းစားနဲ့ပဲလှုပ်ဆောင်ဖို့ကြိုးစားနေတယ်ဖခင်သခင်ကသူ့ရဲ့ဂတိတော်သူ့ပဲပြည့်စုံစေမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်ယောမအခန်းကြီး7အခန်းငယ်1တည်းမှာတင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနစ်သက်ပွေတော့အရာစုံလင်တော့အရာတည်ရတော့ဘုရားသခင်အလိုတော်ရှိတော့အရာတွေအပေအရာဖြစ်ဒီကိုတင်နိုင်မင်းအကြောင်းစိတ်နှလုံးကိုသိပြင်စင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလို့အာမင်ဒီနေ့ကျွန်တော်တို့အာဗြဟံနဲ့ဆာရာတို့ပဲမတိချာမရေရာတဲ့အနာဂတ်ဂရိတော်တော့ရပြီကိုယ်တော်ကဒီအထီတော့ပို့ဆောင်ပြီကိုတော်ကျွန်တော်ဒီထီတော့ရောက်လာပြီလမ်းမြန်နာကကိုကျွန်တော်ဘလို့သွားမလဲဘာတွေဆက်လို့ရမလဲဖယားသခင်အားလုံးပြမတော့လေယုံကြည်ခြင်းဆိုတာမလို့တော့ဘူးလေဖယားကျွန်တော်ကိုယင်ခုံစေတယ်ဟာလာလုယာချက်ချင်းမပေးဘူးနော်မိမယူတာဆာချက်ချင်းဖယားမပြောဘူးကျွန်တော်ဆိုတော့လိုက်ရဲ့ကျန်းသေးမှာပတ်လိုက်ရတာမလွယ်ဘူးဖယားရင်ခုန်စေတဲ့ဖယားကချက်ချင်းအားလုံးကိုဖွင့်ပြတာမို့ဖယားကယုံကြည်ခြင်းနဲ့သူ့ကိုအားကိုးစေခြင်းနဲ့တကယ်တမ်းကျတော့လေဖယားကသူ့နဲ့တွားလာရင်နဲ့သူ့ကိုပို့ပြီးတော့သိကျွမ်းစေခြင်းလား It's not about the end it's not about the goal but it's about journey the journey ဖယားနဲ့တွားလာတဲ့အသက်တာအမှန်တရားရေးချင်တယ်ဖယားကအားလုံးကိုမဖို့ပြတာဘူးသူတို့ကယုံကြည်ခြင်းနဲ့ဖယားကိုတိုးဝင်ရမှာဖြစ်တယ်မဖြစ်နိုင်တော့ဘူးလားမတတ်နိုင်တော့ဘူးလားတခါတည်းလူရှုံးပေးလိုက်ခြင်းဆက်လောက်တရရတယ်ကောNot care, yes, I got that ring, oh, child. The king jumped in, the king, yeah, yeah. I don't do so, no, no, no. She let the be another pin, turn it. The more you get, the king, she, yeah, may, no, child. Don't get, queen, yeah, yeah. The jacket that's so, yeah.
mayeda yesu misa ga chanda chechi na pyao ga ate chanda ya mi okay khana ja sa so ma no de law ti khana ma tha lai khana ja chulo di cha re ma ko ro ma phin nai ro bu la chulo bu wa ga di lu di ma gate song twa ma la တိပြောပြမယ်တင်ဘဝဒီမှာမကိတ်မဆုံးဘူးလုံးဝတိတ်ချတယ်လုံးဝကိတ်မဆုံးဘူးအားလုံးပြောပါအကောင်းဆုံးလာအောင်မယ်တို့ဘဝအတွက်အကောင်းဆုံးတွေလာအောင်မယ်ဟာလေလုယာအကောင်းဆုံးတွေခြံခဲ့တော်မဟုတ်ဘူးအကောင်းဆုံးတွေအခွင့်မလာမှာဟာလေလုယာအကောင်းဆုံးတွေအခွင့်မလာမှာဒါမဲ့အဲ့ဒီအရာတွေဘာလို့လဲဆိုတော့ကျွန်စိတ်နဲ့မရဘူး renew your mind ဟာ grow ဘယ်တခါတော်တော်မထိုးနဲ့ကိုကအပြံကလေအရင်နာခံတယ်ကျန်းစာတွေတစ်ချက်မှငင်းနေလို့မဆိုဘူးချက်ချင်းပဲနာခံလိုက်တယ်ဒါမျိုးကြတော့ဟာကရောတွားလုံးလိုက်တော့အဲ့ဒီအရာကဘာဆိုကျွန်တော်တို့ပြောင်းလဲပြီကရင်ချင်းရတယ်ဒါမဲ့ဇာတိနဲ့ပဲအသက်ရှင်နေယုံကြည်သူတွေဘာပဲလှုပ်လှုပ်သူ့ရဲ့အုံနောက်ဂျင်းမှာလောကအမြင်လောကအတွေ့အကြုံလောကတွေတင်လာတဲ့အရာကသူ့ကိုလွမ်းမောနေတာအမအဲလိရှေချုံကမနစ်ထတော့ရန်သူတွေအများကြီးတွေ့တော့အယံကြောက်တယ်။မအဲလိရှေထားတဲ့ခါမှာ तू ဆုတောင်းပေးတာကရန်သူတွေကိုပျောက်မဟုတ်ဘူး။ तू ဝိညာဉ်မျက်စိပွင့်လို့ပဲဆုတောင်းခိုင်းတာဆုတောင်းပေးတာ။အဲမှာဝိညာဉ်မျက်စိပွင့်တော့ရန်သူတွေထက်များတဲ့ကောင်းကင်တမန်ထပ်ပြီးမြင်သွားတော့ကြောက်ရွံ့ချင်းကလွင်မြောက်သွားတယ်။မိတ်ဆွေတို့ကျွန်တော်ကဒီစင်နှလုံးအသစ်ပြုတ်ပြင်းပြင်းစပြန်ပြောင်းလဲသွားပြီဆိုရင်ကိုမြင်တဲ့အရာတွေးခေါ်တဲ့အရာအဲ့ဒီအရာတွေကသခင်မြင်တယ်လို့မြင်တတ်လာမယ်ဟာလေလုယာယုံကြည်လာနိုင်မယ်ဟုတ်ကျွန်တော်တို့ကဒါပေမဲ့ရံများတယ်ချစ်တော့ချစ်နိုင်ပါဒါပေမဲ့ဒါပေမဲ့မရှိတဲ့အကန့်အသတ်မရှိတဲ့နယ်ပယ်ဘုရားသခင်ခေါ်သွားခြင်းနဲ့ဟာလေလုယာအချင်းကြီးလာမပြောနဲ့အချင်းကြီးရဲ့အောက်ဆိုးချင်အောက်မှာဝင်မခံဘူးခံစားချင်ရဲ့လွမ်းမချင်ကိုငါမခံဘူးကျွန်တော်တို့အချင်းကြီးခံစားချက်အိုးကျွန်တော်တို့ကအရန်ကိုကျွန်တော် sensitive တွေဖြစ်နေ sensitive နဲ့မတော်နဲ့နှုတ်ကပတ်တော်နဲ့တော်အရန်ခံစားလွယ်မနေနဲ့ဖခင်နှုတ်ကပတ်တော်နဲ့တော်ဖခင်ငါအတွက်ကောင်းဆုံးပြင်ဆင်ထားတယ်ဒီယောက်ကစကားတခွန်ပြောလိုက်တာနဲ့စိတ်ထိခိုက်မှုမရှိနဲ့ဘုရားနှုတ်ကပတ်တော်နဲ့သွားဟာလေလုယာဟာလေလုယာဘာဖြစ်လဲဆိုတော့ဘုရားကအကောင်းဆုံးချန်စီပိတ်ထားတယ်ဟာလေလုယာတနေ့ချန်တော်မှာနော်အဲ့ဒီလိုပြောခဲ့တဲ့လူတွေတော့လက်ဖေးတိုက်ချင်မှာမင်းအင်းကအဲ့လိုပြောခဲ့လို့မတိလို့တော့ငါဘုရားနဲ့တော်တော်ကြီးသွားတာမျက်မှောက်တော့တင်းမဆိုတော့တိုးဝင်ဖြစ်သွားတာဆိုးတဲ့အကြံစီတစ်ခုမှမရှိဘူးအဲ့လိုမှသွားလာတဲ့ခါမှာကျွန်တော်နေ့ကျွန်တော်ဒီဒုတိယခေါင်းစဉ်ထဲမှာဖခင်ရဲ့အကြံစီနဲ့လူရဲ့အကြံစီဆိုကျွန်တော်ရေးထားတယ်ကျွန်တော်ရဲ့စိတ်နှလုံးကပြုတ်ပြင်းခြင်းမခံမိုးဆိုရင်ဖခင်အကြံစီကိုဝန်ခံမဲ့အစားလူရဲ့အကြံစီနဲ့ကျွန်တော်သွားတာပုံများတာဖြစ်တယ်ကယ်တင်ခြင်းတော့ရတယ်ဒါပေမဲ့လုပ်တဲ့အရာတိုင်းကအုံနောက်ကနေလာတယ်အတန်တော့ချားဖို့လုပ်တဲ့အရာမဟုတ်ဘူးဒီမှာဆာရာကိုဖျော်ဒီကပောက်ချမ်း16မှာဆက်ဖျက်အခန်းရဲ့3နဲ့လေးမှာသူတို့အာပြန်နေခါနန်ပြည်၌10နှစ်နေပြီးမှအာပြန်၏မယားဆာရဲဒီမိမိဂျုံမအဲဂရုပ်ပြည်သူဟာဂရကိုယူ၍မိမိခင်မိုးအားအာပြန်သိမ်းပိုက်စေဖို့အနှင်းလေအာပြန်ဒီလေဟာဂရထံတို့ဝင်၍ဟာဂရဒီပရိတရီဆွေးလေဟာဂရဒီမိမိတွင်ပရိသတ်တွေဆွေးနေကြောင်းကိုသိလျင်မိမိသခင်မကိုမထင်မဲ့အမြင်ပြုတ်လေ။သူစင်စင်နဲ့အရာကြောင့်သူပဲပြန်ခံရတာ။ဖခင်ကတားယောက်ျားကိုပိမ့်မယ်။ဖခင်ကတိပိထိုင်တာမဲ့ပြဿနာကတော့ uncertain future. Even though you receive the word of God, nothing happened yet. And you don't know what to do.ခံစားချက်ပဲတည်တယ်အနာကဆိုတာမြင်မှမမြင်ရတာအသေးချ
ဆိုတော့နောက်တပတ်ကြီးချက်တဲ့ကျွန်တော်ဝင်ငါဝင်ငါမအရာတခုရှိအဲ့ဒါပဲဆိုတော့ပြဿနာအခက်ခဲအားလုံးကိုသင်ကခံနိုင်ဖို့အတွက်တန်ရှင်တော်ဝိညာဉ်တော်နဲ့ပြောဖို့လိုတယ်တတိပံခင်းနဲ့ပေါက်တဲ့အချိန်မှာလေသူကကောင်းခင်ပွင့်တော်မြင်ပြီးတော့သူ့ကိုခင်းနဲ့ပေါက်တဲ့အတွက်ဆုတောင်းပေးတာမြန်မာပြည်ကကျွန်တော်တို့အဲ့ဒီလိုမျိုးယုံကြည်ခြင်းလွတ်တဲ့အချိန်ကလာဖခင်ကတော့ကျွန်တော်တို့ဖြစ်ချင်တယ်လို့အကုန်လုံးလုပ်ပေးတာတော့မဟုတ်ဘူးတမန်တော်တွေကတက်ခံတာပဲယုံကြည်သူတွေညှဉ်းပန်းနေစေချင်ခံတာပဲမတရားမှုတွေအများကြီးကြုံတွေ့ရတယ်ကျွန်တော်မှအဖြေမရှိပါဘူးဖခင်မှအဖြေရှိတယ်ဒါပေမဲ့လိုအပ်တဲ့အရာကအဲ့ဒီလိုအချင်းတွေမျိုးမှပင်လင်းသစ္စာမပြတ်ဘဲနဲ့ကိုးကွယ်တော့သူဖြစ်ဖို့မှတာမှရည်ကြီးတာဖြစ်တယ်ဒီမှာလေကျွန်တော်တို့ဟာဂရနီဘရိုတားယောက်ျားမရတဲ့ခါမှာသူ့အချင်းကြီးလဲကြည့်တော့မဖြစ်နိုင်ဘူးဆာရာကသူ့အချင်းကြီးနဲ့မဖြစ်နိုင်ဘူးအဲ့မှာသူကဟာဂရကိုအာဗရာမနဲ့အိတ်ခိုင်းဘရိုအဲ့မှာဟာဂရကပရိသတ်ကိုဆွေးတယ်လို့သိတဲ့ခါမှာဘာလို့ဆာဘရိုဆိုတော့မိမိသခင်မကိုမထင်မဲ့အမြင်ပြုလာတယ်ဒီနေ့ဇာတိအပြင်းမွေးဖွားလာတဲ့အရာဇာတိအပြင်လောက်ဆောင်ရင်လည်းအရာကအမြဲတမ်းဖျားနဲ့သက်ဆိုင်တဲ့အရာကိုသူကညင်းစဲတာဖြစ်တယ်။ညင်းစဲတာဖြစ်တယ်။တော်နေ renew mind ဆိုတဲ့အသစ်ပြုတ်ပြင်းတဲ့နှလုံးသားမရှိရင်သင်လည်းဘယ်လိုစဉ်းစားမလဲဆိုတော့ဖျားရဲ့ဂတိတော်ကိုစောင့်မဲ့အစားဟာဂရကိုပဲထိုးချွေးမှာ။ငါလည်းလှုပ်ပလိုက်ရင်ကောင်းတော့မယ်။ဒီလိုပဲသွားတော့မယ်။ဒီလိုပဲလှုပ်တော့မယ်။အမေဖရာသခင်မှာ Kairos time ဆိုတာရှိတယ်။ကာလအချိန်တန်တဲ့အခါမှာချင်းမြောက်တဲ့ဖရာသခင်ဖြစ်တယ်။ဖရာရဲ့အချိန်ကိုစောင့်ပါ hallelujah အကောင်းဆုံးတော့အချိန်ဖြစ်တယ်။ Kairos garden naide yon lai Kairos garden naide yon lai yon du tai ye pon ma tu cha so pyu me phaya用尽了多为马清代用尽了高贵马清代压卡天平谁的的看阿们的生嘎阿里皮阿姨是嘎嘛嘉嘛亲烧嘛高贵亲的烧嘛皮阿高贵亲的烧嘛笑笑嘛老板呢笑笑老板皮来走路တို့တခင်မပြန်ပြုတော့မထင်မဲ့အမြင်ပြုတ်လူရအကျံစီသေးကနေအုံလုံးထဲနေကောင်းတယ်ဆိုတဲ့အရာကယုံကြည်ခြင်းနဲ့စမ်းခြင်းမဖြစ်တယ်ကျွန်တော်ကောင်းမကောင်းနဲ့သွားတဲ့သူတွေမဟုတ်ဘူးယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူတွေဖြစ်တယ်ချောင်းမတော်သူတွေယုံကြည်ခြင်းအပြင်အသက်ရှင်ရမယ့်ကျမ်းစာလာတယ်ကောင်းတယ်မကောင်းဘူးအဲ့ဒါမဟုတ်ဘူးဖျားနှုတ်ကပတ်တော်နဲ့ကျွန်တော်အသက်ရှင်နေတာဖြစ်တယ်အဲ့ဒီလိုကျွန်တော်တို့မသွားဖို့ဆိုရင်ခုနကျွန်တော်တို့ထပ်သွားမယ်ဆိုရင်ကျွန်တော်ရဲ့ဝိညာဉ်တဘောနဲ့ဇာတိတဘောကဆန့်ကျင်ပဲဖြစ်တယ်အထဲထဲမှာအဲ့ဒီအရာတစ်ခုအမြဲတမ်းရှိတယ်ဝိညာဉ်တဘောနဲ့ဇာတိတဘောကအမြဲတမ်းဆိုင်ပြန်ပြီးတော့တိုက်လာနေတယ်တိုက်ခိုက်နေတယ်သူတို့ပြင်ဒီနေရာမှာကယ်တင်ခြင်းရမယ့်ဖခင်သားတော်ဖြစ်ပြီးဒါမဲ့တတော်များများကျွန်တော်တို့ကိုအိုးဆောင်တဲ့အရာကဇာတိကအိုးဆောင်နေတယ်။ကျွန်တော်ကတတံမပြောင်းလဲတဲ့ခါမှာခံစားတဲ့အတိုင်းပြောချင်တယ်၊မြင်တဲ့အတိုင်းပြောချင်တယ်၊အချင်းနဲ့အတိုင်းသွာလာချင်တယ်။မဖယားသားသမီးတွေသူတို့ပြင်းပို့ပို့ဒီလိုခက်ခဲနေတဲ့ရုန်းကန်နေရတဲ့အချင်းတွေကြားထဲမှာဖယားကိုအားကိုးတော့သူတွေဖြစ်ဖယားရဲ့အလိုတော်ဖြစ်တယ်။အဲ့ဒါမှဖယားရဲ့ဘုန်းတော်ထင်ရှားမှာဖြစ်တယ်။ယောမရှိအခိုင်းငယ်ခရင်းနဲ့ရှိတဲမှာအဘဲကြောင်းနေဟုံမူကဇာတိပဂတိစိတ်တဘောတွေဖယားသခင်နဲ့ဆန့်ကျင်ပဲဖြစ်၏ဖယားသခင်ဤတရားတော်ကိုမလိုက်တတ်သူမြတ်မကမလိုက်နိုင်ထို့ကြောင့်ဇာတိပဂတိ၌ကျင်လေတော်သူတို့တွေဖယားသခင်ဤစိတ်တော်နဲ့မတွင်နိုင်စောဒီနေရာမှာဟာဂရကိုထိုးချလိုက်တိုက်တော့သူမှာပရိသတ်ကြီးဆွေးယူတယ်ဆိုတော့သူသိတဲ့အခါမှာအဖြစ်လဲဆိုတော့သူတခင်မအရင်ကသူချွန်မလေဒါပေမဲ့ချွန်မကတခင်မစိတ်ဝင်လာတယ်
So tu tak kira mau ciri kama. Aku cinti, bapa lemah tu cah tu ka, mati memem tiu le. Di ni apa piatur bapa pun jalan zoro. Piya, zoro winning ka, zoro senlong ka, mampu piu mazuin. Zati ka le zoro winning ku, piam piu lo, mati memem tiu lah le. Sancin lah le. Atu le bini ni apa, tak kira ni aga, luai dua bi. Acheni ka, biang biang ni pilih lah re. Tapi ni penyanyi no pure ayah ka berzuru. Mati cahaya yari anaga jema. Penyanyi guru ni coro belokosa amle zuru. Nama ti coro kudainga. Penyanyi miamau jema tuwin le. Penyanyi no kapadone. Coro yang nalunha guru ni cip jem pontem bolur re. Hallelujah. Cip jem pontem bolur re. Tin lutia u cini kama, bahamnya lono cini di dale. Lutia u belu pungsan mur cini di dale. Ada yari ka, kuya cini guru ni tinghasi de. Tuh amnya ramjo re yari siapa de? Payaya cheese tu ke nale de duga, tercharo tu beroma duga, macam cini nau. Ngale macai macam mana payaga kaunci payra cini ora. Tum ya u piozam siap. Nale payah cheese tu tetap cium cede. Cheese rogo, nama ni dek duri ka. Tuma atu ya ane cikgu mami mene. Tumya ya ane cikgu tau pia ni dah. Tumya ya ane cikgu tau pia lo, jualai lo, luri piang le mamo, tayeng am piang le mamo bu. Yang cie duri tau pia dek mana yang am piang le meru mai tabu. Yang cie duri neng cabu lo, su tau dek mana, ari tayu ngah kau cie payme. Hallelujah. So ni zati tu boleh, winning tu boga, senjini, cecchi me zati ka aci reka ma, hargokan ibu ro, tu ya tak kima, sarah aku tu ibu ro, ni ma, sabu ro, macam mana macam tu lah, senao, macam mana macam tu doang, sen macam apa, amni mula usang lah, dek ni cakap zati apa yang senzara ya alunga, pertama ane ini, apa sih macam bolah sih mana, dek ni cakap apa sih tu deh. Perintah Yesus itu adalah, oh, apa kita kurang cut deh le? How terlalu rosih deh? Macam jono tu dan jangan macam piat takin pi deh kaum cinga, warna cina macam mana bu? Kaum cina lalu cip juga, semua ni kaum cina bu. Luya jangan sih, tengah ni cut lari ayah piat tongjang kaum cina macam bu. Kek, kau yang anak cakap saya piat, kau baca. Atau kau yang ada apa cie? Kurau gambo nai di si bazi, atenoi cuma go kurau jin kune ateno aneh babi, turi kune peritri suini canggu tili, ateno go mati memin piu bari duga, thora penyari ateno ne kurau mugo senamu bazi doh abjeng asuli, abjeng kali tini cuma di tini lenai si, tu nai piu cintamya piu balu sare abjeng piuli, sare di cuma go nyense tapi Cuma di takhim mata mak tuap jeli. Okay, now gangsen lihat, cuma gangsen lihat ka. It's in your hand. Tengi let night si. Tu ye cuma ka, jen lebur tu guru ni nyinser ekama. Nasong tu le tu yau jasa apa jantai ni, belu belu kanzar itu, jen curi ekama. Abang kata apa berusuru? Tinggi cuma di tinggi lenai si. Ini dia masih ada duri. Tinggi cuma kat tinggi letih masih ada. Tinggi mountain lo yari, amen. Tinggi mountain lo yari. Ngamun ayu ngamet tak mampu ni. Ada elusun tinggi cuma tua tak kian lah. Anak sila mampu ni ayu. Walau sila mampu ni, walau mampu ni ayu. Mampu apa ni? Ari ayari, alung hati ye cum cede. It's in your hand. Tinggi lana sihir. Tinggu nyinsan ni re ayari, alung tegar ni tinggal. Lumiau cina zuin. Ari lumiau cina tu, tinggi lana sihir. Dikini ero. Tinggi naga, tinggi tena sihir. Lo ni pelu cina. Your future is in your hands. Hallelujah. Tinggi naga, tinggi tema sihir.
အခုအချိန်မှာသင်ယုံကြည်တဲ့အရာသင်ဝန်ခံတဲ့အရာဟာလေလုယာသင်ပြောထုတ်တဲ့အရာကသင်ကအနာကဖြစ်လာမယ်ဟာလေလုယာသင်ယုံကြည်တဲ့အတိုင်းသင်အနာကဖြစ်လာမယ်သင်ဝန်ခံတဲ့အတိုင်းသင်အနာကဖြစ်လာမယ်ကျွန်တော်ကဖယားကိုပဲပုံချနေကိုတော့သမီးမနိုင်ဘူးတမနိုင်တော့ကိုလှုပ်ပင်းတော့ဖယားပြောတဲ့ရေကသင်လက်ထဲမှာရှိတယ်အဲ့ဒီချွန်မကိုဒီသူနိုင်ပြုတ်ချင်သမီးပြုတ်ပါအောင်ဆာရာပြောဆိုတယ်အဲ့ဒီခါမှာဆာရာကချွန်မကိုညင်းဆက်တဲ့ပြင်သူ့ထံကနေထွက်သွားတယ်မောင်းထုတ်လိုက်တယ်ဒီကနေ့ချွန်တော်တက်တန်ခြင်းမှာလေတချို့တော့အရာတွေနဲ့ပတ်သက်ပြီးတော့သဘောကောင်းစံမလို့ဘူးဇာတိနဲ့ပတ်သက်လာရင်အဲ့ဒီရည်နဲ့ပတ်သက်တဲ့သင်တဘောကောင်းစံမလို့သင်ကမောင်းထုတ်ရမှာဖြစ်တယ်။ဟာလေလုယာ။အဲ့ခံနေတာအရန်ချာနေပြီ။အဲ့မခံနဲ့တော့ feeling ထဲမှာပဲအသက်ရှင်နေတဲ့သူတွေ။ပြန်မလား။ငါနာမလဲကဘူးကွယ်။အဲ့တော့ပြန်လာနော်။အန်ဆောင်သူမီးရှိကလဲကွယ်မရမီခဲဘူး။အဲ့ဒါဒီချီချီမန်တောင်ဖြစ်နေတယ်အဲ့ဒါဒီတီဆူပြုတော့နော်ခန်းစားပြုတော့ရေစားရှိသလားဆိုရင်ရေစားလည်းမရှိဘူးရေစားမရှိလည်းအသေးကွေးတယ်ခန်းအဲ့ဒီခန်းစားချက်တင်မှပြုံးနေတာနေပြုံးမလို့တင်ဆိုတဲ့တချင်းကတင်အနာကဖြစ်လာတာ Change your song your future will be different hallelujahသင်ဆိုတဲ့တချင်းနားတော်တဲ့တချင်းပြောင်းပါတချင်းလုံးအနှုတ်လက်ခဏာတွေနဲ့ပတ်သက်အသေးခွဲနဲ့ပတ်သက်တဲ့အရာတွေပဲကျွန်တော်နားထောင်နေတယ်ဆိုရင်လူကအဲ့ဒီအရာတွေနဲ့လွမ်းမိုးနေတာသူရေးစားတွင်တော့ဘယ်တော့ကအသေးခွဲမလဲမသိရတာပဲစဉ်းစားစမ်းလူတွေကအကောင်မမြင်တော့ဘူးဒီနေ့ကျွန်တော်အားလုံးကိုယုံကြည်စိတ်ချဆိုရင်းရင်းဆိုပြောချင်တဲ့တကူကတဲ့အနာဂတ်တွေတင့်လက်ထဲမှာရှိတယ်။တင့်လက်ထဲမှာရှိတယ်။ဟာလေလုယာ။ဘုရားသခင်ကအကုန်လုံးပြင်ဆင်ပြီးသားဖြစ်တယ်။ It is finished. That the last time. ဆိုတော့ဒီ Greek စကားတွေတော့မရှိဘူး။ That the last time တော့ Parakletos တော့ That the last time ဆိုရင်ကလုံးဝပြီးသွားပြီ။လောကကရမှာယေရှုကအကုန်လုတ်ပြီးသွားပြီ။ဘာလို့တင်းလက်ထဲမှာရှိလို့ပြောလဲဆိုတော့တင်းယုံကြည်ရင်ယုံကြည်တဲ့တိုင်းနဲ့ဖြစ်လာမှာ။တင်းယုံကြည်ရင်ဝန်ခံတောင်းနေရှိမှာ။ဟာလေလုယာ။အခုကျွန်တော်တောင်းရှိမှာစောင့်နေတာ။အချင်းနေပြောင်းနေမှာစောင့်နေတာ။ It's in your hand. ဟာလေလုယာ။တင်းလက်ထဲ၌ရှိတယ်။တင်းချိုက်တယ်လို့လုပ်ရတယ်။ဒီထဲမှာရှိရသူတွေ။တင်းချိုက်တယ်လို့ဖျားပေးထားတဲ့အရာတွေအကုန်လုံးပြင်ဆင်ပေးတာအကုန်လုံး everything has been prepared already hallelujah လေဝါကားရဲ့ပုံမှာယေရှုခရစ်တော်ပြင်ဆင်ပေးတာဖြစ်တယ်ဒါမဲ့မယုံတော့မခံစားရဘူးယုံကြည်ခြင်းမရှိတော့မဝင်ခံမဝင်ခံတော့လည်းမခံစားဘူးကျမ်းစာထဲမှာလည်းကယ်တင်ခြင်းရဖို့တော့မှစိတ်နှလုံးထဲကနေယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံရတယ်ဆောင်နေတဲ့နေ့တိုင်းဘာတွေဝင်ခံနေတယ်ဂရတိခန်းကျင်လေး29:31ဖတ်ရအောင်သူကဇာတိပဂရိအာဖြင့်ဖွာတော့သားတွေဝိညာဉ်တော်အာဖြင့်ဖွာတော့သားကိုညင်းဆဲတကယ်တို့သူနေ့တူယခုပင်ဖြစ်၏တို့တော်လေးအပေတို့ချမ်းသာလာတည်းဟုမူကားချွန်မတဲ့သူဤသားကိုနင်ထုတ်လော့ချွန်မဤသားတွေချွန်မမဟုတ်တော့မိမဤသားနဲ့အတူအမွေမခံရောက်လာတည်းယခုတွင်ညီအကိုတို့ငါတို့ဒီချွန်မဤသားမဟုတ်ချွန်မမဟုတ်တော့မိမ့်မဤသားဖြစ်ကြ၏ဟာလေလုယာဒီနေ့မှာပရိဂျင်တရားဟောင်းတဲ့တရားသစ်ကိုရှင်ဘောရုကတေချာသူရှင်းပြထားတယ်ဟာဂရကပရိဂျင်တရားဟောင်းကိုပုံဆောင်တယ်ဆာရာကတော့ပရိဂျင်တရားသစ်ကိုပုံဆောင်တယ်တနည်းအားဖြင့်ဟာဂရကပညတ်တော်ပုံဆောင်တယ်ဆာရာကတော့ယေရှုတယောက်ပုံဆောင်တာဖြစ်တယ်အဲ့ဒီယေရှုတရားနဲ့ပင်းရတရားကိုတွင်တွေးပြီးအသက်ရှင်တဲ့အခါမှာဘာဖြစ်မလဲဆိုတော့အမြဲတမ်းပင်းရတော်ကညင်းဆဲတယ်
ဆူလည်းမတောင်းနိုင်ဘူးကြီးစန်းကျန်းစာလည်းမဖတ်နိုင်ဘူးဆက်လည်းမဆက်ကတ်နိုင်ဘူးဒီလိုလို့ပို့ဖို့ကောင်းစားမှလည်းအဲ့ဒီအရာကပါဆိုတင့်အထဲကနေဟာကကကြီးထွားနေတာမဖယားရဲ့ကြီးစုတရားဆိုတဲ့အဲ့ဒီကားတိုင်းတရားတင်လက်ထင်းမှာတင်းနှလုံးသားထဲမှာရှိလာတဲ့အခါမှာထိုးချလာတယ်အဲ့ဒီအရာတို့တင်ကဘာလို့ဘလို့ဆိုတော့ပင်ရတရားကိုမောင်းထုတ်ဖို့လိုတယ်ပင်ရတရားဆိုတာကဘာလဲဆိုတော့ကိုလှုပ်တဲ့အရာအပေါ်မှာမီခိုတဲ့အရာကပင်ရတရားဖြစ်တယ်ငါအစာရှောင်နိုင်လို့ဒီလောက်တောင်ရှောင်ခဲ့တာကိုတော့ဘာလို့နားမညောင်းတာလဲဒီလောက်တောင်မြန်မာတနေငါလုံးဆူတောင်းတာကိုတော့ဘာလို့နားမညောင်းတာလဲဖယားသခင်ကျွန်တော်တို့ကိုအဲ့လိုသွားလို့လို့မရဘူးဖယားသခင်ကကိုယ့်ရဲ့လှုပ်ဆောင်မှုအပေါ်မှာမဟုတ်ဘူးသူရဲ့ကြီးစုတော်နဲ့ဘုရားကျွန်တော်တို့ကိုပို့ဆောင်ပေးနေတာဖြစ်တယ်။သိချင်တာတခုကသင်အထင်းမှလည်းဘုရားနဲ့သက်ဆိုင်တော့အရာကြီးထွားစေချင်တယ်ဆိုရင်ပရင်တရားနဲ့သက်ဆိုင်တဲ့မိမနော်ကျွန်မရဲ့သားမမိမလို့ပြောတော့ကမှာဟာဂရမဟုတ်တဲ့ဆာရောရဲ့သားကြီးစုတော်နဲ့သက်ဆိုင်တဲ့အရာနဲ့သင်သွားရမှာဖြစ်တယ်။ကြောင့်နည်းစဉ်တိုင်းမှာသင်ကဟုတ်တယ်အချင်းနေရတော့အခုချိန်ထိဘာမှမမြင်ရသေးဘူးဆာရာဆိုရင်လည်းသူ့ရဲ့ခန္ဓာကိုယ်ကဘလို့မှခလိရနိုင်မဲ့အချင်းနေမဟုတ်တော့ဘူးအာဗြဟံရဲ့အသက်ကြီးချင်းနေပြီတရားကနာကနေပြီအချင်းနေကြချင်းမယ်ဆိုရင်လုံးဝမဖြစ်နိုင်ဘူးဒါပေမဲ့အဲ့ဒီအချင်းနေမှာပင်လင်ဖိယမ်းရမယ့်အရာကဖယားရဲ့ဂတိတော်ကိုဖိယမ်းရမှာဖြစ်တယ်ကတိတော်ကိုဆွေးလန်းရမှာဖြစ်တယ်ဟာလေလုယာစုပ်ကံရမှာဖြစ်တယ်ဂူရော့စကတန်နိုင်တယ်ယုံလိုက်ဂူရော့စကပြင်းနိုင်တယ်ယုံလိုက်ယုံသူထိုင်ရဲ့ပုံမှာထူချာစွာပြုမဲ့ဖျားယုံချီလက်တော်ဝင်မှာအချိန်တိုင်းယုံကြည်လေကိုယ်ဝင်ပါချိန်တိုင်းရာခတ်သိမ့်ဖြစ်စေတာသခင်အမိန်တော်စကားဟာလေလုယာဖယားစကားတခုကအခြေအနေကိုလုံးဝပြောင်းလဲစေနိုင်တယ်ညထွတ်ပြီးစင်ကာပူမှာလာကြတယ်အလုပ်လုပ်ကြတယ်ဒီနိုင်ငံကကျွန်တော်ကိုပြောင်းလဲပေးမှာမဟုတ်ဘူးဖယားစကားအသင်ကိုပြောင်းလဲစေမှာဖြစ်တယ်တင်းတဲ့တာကိုထိုးချမ်းစေမှာဖြစ်တယ်ချားနာစေမှာဖြစ်တယ်တသက်လုံးဘုရားကြောင့်တက်ပြီးတော့မပြောင်းလဲတဲ့သူတွေကဖြစ်စေခြင်းမို့ညီငယ်ခရဲနေပြီးတော့ဘုရားကြောင့်ရောက်ဘုရားကြောင့်သွားဒါပေမဲ့ကိုကိုတိုင်ကဘယ်လိုလုပ်မှမသိဘူးဒီနေ့အာဗြံကစာရောပါပြောလဲဆိုတော့အဲ့ဒါဆိုရင်တော့ဟာဂရကငါနင်ထုတ်ပိမ့်မယ်မပြောဘူးတင်လက်ထဲမှာရှိတယ်တင်မင်းနေထုတ်လိုက်ပါအခုတင်ပါနေထွားမလဲဆိုတော့အမြဲတမ်းမချင်းနိုင်တော့ဘူးလားလာတဲ့ခါကျရင်မောင်းထုတ်ရမယ်ဖြစ်ကိုဖြစ်နိုင်တယ်မတန်နိုင်တော့ဘူးလားအမဟုတ်ဘူးတက်ကိုတက်နိုင်တယ်တချို့တော့သူတွေကနော်အနှုတ်လက္ခဏာပိုင်းမှာအရန်ယုံကြည်တဲ့ဖွေရှိတယ်ယုံကြည်ချင်းတော့ယုံကြည်ချင်းလည်းအနှုတ်လက္ခဏာဖြစ်နေတာကျတို့ဒီအသေးကားနေကျတို့ဒီအခုပြောဆိုဝင်ခံနေတဲ့အရာတွေကဝိညာဉ်ရနဲ့သက်ဆိုင်တဲ့အရာတွေဖြစ်တယ်ကျတို့ဒီ online နေမှာအမျိုးပေါ်အရေးကြကျတို့ဒီအခုတော့train တင်ကလည်းနာမည်ချင်းနေတယ်ဆိုတော့တော်ကျွန်တော်လည်းတို့ရဲ့စားတွေပါဖတ်တော့ကျွန်တော်ရမ်းသဘောကျတဲ့အရာကဟိုနေ့ကလည်းဆရာတက်ကထားရေးတယ်ပေါ့နော်မရဆက်ကနေပြောတော့အရင်တော့သူတချင်းစဆိုတဲ့ချိန်မှာပရိဇာတယောက်ကသူ့ကိုတချင်းတွင်းပေးချင်တယ်ဒါပေမဲ့အဲ့ဒီပရိဇာကထွင်တင်ကိုနားထောင်ခိုင်းတယ်သူ့အတန်ကိုနားထောင်ပေးပါသူဘာညာပေါ့သူက rock တချင်းဆိုတယ်ဆိုတော့အဲ့ဒီတုန်းကထွင်တင်ကစကားတခွန်းလုံးကတခွန်းမှမပြောဘူးလေပြန်လဲမပြောဘူးအဲ့ချိန်မှာအဆိုတော်မရဇက်ကနေပြတော့တော်တော်လေးကိုထွင်တင်ကိုသူကမချီဖြစ်သွားတယ်စိတ်နာစိတ်နာသွားတယ်နောက်ပိုင်းခင်လာတဲ့အခါမှာတိလာတဲ့အခါမှာမေးတဲ့အခါကျတော့
တွင်းတယ်မှာပြောလို့ဆိုတော့အဲ့ဒီလိုမျိုး rock တဲ့ချင်းတွေကိုဝေဖန်ဖို့ရန်အတွက်ငါမှာအခြေအနေမရှိဘူးတဲ့ငါအခြေအနေကအဲ့လိုမဟုတ်ဘူးအဲ့ကြောင့်မဝေဖန်ရဲခဲ့တာတဲ့အဲ့လိုပြောတဲ့အခါမှာဟာ तू ကတော်တော်လေးအမလွတ်မြောက်သွားတယ်နောင်နဲ့နောင်ထားလိုက်ရဘူးအခုကိုယ့်အပေါ်မှာဝေဖန်တူပြောလိုက်ရင်တော့ငါ့ကိုဘရူဆာအလုပ်ပေးမှစပြင်းပေါ်တယ်။ဒါပေမဲ့ तू လုံးဝမပြောတဲ့အရာကမကောင်းတာဖြစ်ဖြစ်ကောင်းဖြစ်မပြောတဲ့အရာက तू ကသူ့အချင်းနေငါလည်းမဆိုင်ဘူး။ဒီအရာနဲ့ပတ်သက်ပြီးတော့ငါရဲ့ line လည်းမဟုတ်ဘူး။ဒီနေ့ပြောချင်တဲ့အရာကဘာလို့ဆိုတော့မယုံကြည်တဲ့အရာမယုံကြည်ခြင်းနဲ့တက်ဆိုင်တဲ့အရာအနုလက္ခဏာတက်ဆိုင်တဲ့အရာငါ line မဟုတ်ဘူး။ hallelujah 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 amen သင်နဲ့တက်ဆိုင်တဲ့အရာကဘာလို့ဆိုတော့လုံးဝကိုရောစကားတတ်နိုင်တယ်ကိုရောစကားကဖြစ်စင်နိုင်တယ်ကျွန်တော်လိုအပ်တဲ့အရာကကိုရောရှင်လာတဲ့စကားတခွန်းပါတားယောက်ျားကိုပိမ့်မယ်ဆိုရင်ကိုရောပိမ့်မယ်သင်အမျိုးနွယ်အချင်းကောင်းချင်းဖြစ်စင်မယ်ဆိုရင်ကောင်းချင်းဖြစ်စင်မယ်အခုချိန်မှာမချစ်နိုင်တာအသက်ချေးတာနော်ခံစားချက်နဲ့မဆိုင်ဘူးဘုရားကပေးတယ်ဆိုရင်ဖြစ်ကိုဖြစ်လာမယ်ဒါပဲကျွန်တော်လုံးဝယုံကြည်တဲ့အရာကကျွန်တော်ကိုးကွယ်တဲ့ဘုရားကမို့တာပြောတဲ့ဘုရားမဟုတ်ဘူးဂတိတည်တဲ့ဘုရားဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်ဝင်ငားတဲ့ခါမှာကျွန်တော်ရဲရဲဝင်းဝင်ငားတဲ့အကြောင်းအရာလေးကကျွန်တော်စုံလင်လို့မဟုတ်ဘူးဘုရားကသူ့ရဲ့နှုတ်ကပတ်တော်သူကတာဝန်ယူနေလို့ဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်လုံးရမယ့်အရာတစ်ခုပဲရှိတယ်အရေချူမနဲ့ချူမရဲ့တာကိုမောင်းထုတ်လိုက်ပြင်းရတီအချောင်းမဟုတ်ဘူးငါရဲ့တွေးခေါ်ရချောင်းမဟုတ်ဘူးဖယားနဲ့တော်နေနေမှာအပိတ်ချင်းတခါတလေသူ့ရဲ့အုံနောက်လေးခဏပိတ်ထားလိုက်စမ်းပါဦးဆုတောင်းလိုက်ဆုတောင်းလဲဆိုတော့အုံနောက်ပိတ်ထားတာဆုမတောင်းသေးဘူးဆိုတော့အဲ့အုံနောက်ကအယုတ်လှုပ်ရှုပ်နေတာဝန်ဟိုမရကရောက်သွားလိုက်ဟိုဖေးရောက်သွားလိုက်ဘလို့စဉ်းစားလိုက်နော်တခါကျန်နော်တချို့တွေဆူတောင်းလာတော့မှဖះကိုဆရာလို့ချင်တဲ့ဖွေးတွေကိုတော်ဟိုလူကိုနိုးစော်ပေးပါဒီလူကိုဒီလိုပြောပေးလိုက်ပါမဲသူ့အတော့ဖြေတွေထွက်လိုက်သေးတယ်အဖြေလှုပ်လိုက်သေးတယ်ဆူတောင်းတယ်ဆိုတာဖះမျက်မှောက်တော့တိုးဝင်တယ်ဆိုတာကကိုတော်ကျွန်တော်မတက်နိုင်ဘူးကျွန်တော်ခွန်အားနဲ့မဖြစ်နိုင်ဘူးကျွန်တော်ရဲ့စွမ်းစမ်းနဲ့မဖြစ်နိုင်ဘူးကိုရောပဲတတ်နိုင်တယ်ကိုရောပဲလှုပ်ပေးနိုင်တယ်ဟာလေလုယာဒီတော့ဒဲ့ပြောလိုက်မယ်ညီးသွားမယ်စားဆုတောင်းလိုက်ပါဟာလေလုယာတစ်ချိန်လုံးညီးသွားမယ်စားဆုတောင်းကြည့်လိုက်ပါမျက်မှောက်တွေတိုးဝင်ကြည့်လိုက်ပါဖခင်ပြောင်းလဲစိတ်မှာကျွန်တော်ရန်ခွန်အားရတဲ့ရာဟာနာဆူတောင်းတဲ့ခါမှာရှင်ပရိကတော်မှာသူ့ကိုအထင်လွဲသွားတယ်။ဒါပေမဲ့သူဆက်ဆူတောင်းတယ်။ဖယားပေးတဲ့အခါမှာတားကိုပဲပေးတာမဟုတ်ဘူး။ဤတိရတန်ငံတန်ငံလုံးလိုအပ်နေတဲ့ပရိုဖက်ကိုပါပေးတဲ့ဖယားဖြစ်တယ်။ဆူတောင်းတော်သူကိုတာ၍ကောင်းတဲ့အရာပေးတဲ့ဖယားတစ်ခင်ဖြစ်တယ်။ကိုကြံစီတဲ့တခါကျကိုကစင်နှလုံးနဲ့ကြံစီဒီလိုလုပ်ရင်ကောင်းမှာပဲ။အဲ့ဒီကြံစီတဲ့အရာတွေထက်စာရင်ဒုထောင်ဆုတောင်းချီလိုက်ဟာလေလုယာဖခင်မျက်မှောက်တော့တိုးဝင်ချီလိုက်စမ်းပါရှာတောင်းပါတဲ့တောင်းလို့မမဲ့ပါဖြစ်လေခောက်ပါတောင်းပါခောက်ပါရှာပါဆောကျွန်တော်တို့ကဒါကြဲတောင်းတော့မတောင်းရသေးဘူးတောင်းချင်တဲ့ဆန်တော့မရှိဘူးမတောင်းဘဲနဲ့ဖြစ်လာတဲ့အရာတွေရှိတယ်နော်ဖခင်ကကျွန်တော်တို့ကိုပေးထားတဲ့အရာတွေမင်းဒီနေ့အားလုံးနားလည်အောင်ပြောချင်တယ်သင်သက်တာဒဲမှာတချို့တော့အရာတွေဖခင်တောင်းမှပေးမယ့်အရာရှိတယ်အဲ့ဒီအရာကကြီးတဲ့အရာတွေဝိညာဉ်ရမှာဒီနေ့ next level ရောက်မယ့်အရာတွေဖြစ်တယ်အဲ့ဒီအရာတွေကဖခင်ဒီတိုင်းမပေးဘူးဝိညာဉ်တော်ဆင်ဖရာကဒီတိုင်းမပေးဘူးဝိညာဉ်တော်ကိုတောင်းတဲ့သူဖရာပေးတာပင်တော်တဲ့နေ့မတိုက်ခင်မှာအယောက်120ကျော်တို့သူတွေကဆုတောင်းကြတယ်အဲ့မှာဝိညာဉ်တော်ပေးတာနောက်မိုးရွာသွန်းစိန်မယ်ဝိညာဉ်တော်သူဆုတောင်းကြပါဆုတောင်းခိုင်းတယ်ဝိညာဉ်တော်ရဲ့ဒီနေ့ဘိတ်သိချင်းနဲ့ဝိညာဉ်တော်တင်းပေါ်မှာကြီးမားစွာလှောက်ရှားဖို့ရန်အတွက်သင်က
မတောင်းတော့မရဘူးဖခင်တုံးတာလည်းလိုချင်တယ်ဖခင်ဖွင့်ပြချက်လည်းလိုချင်တယ်ဒါမှလည်းစုလည်းမတောင်းဘူးတောက်သေးဒီတိုင်းပဲနေတယ်ဆိုရင်မဟုတ်သေးဘူးအလုံးပြောပါကျွန်တော်လည်းထဲနိုင်ရှိတယ်ကျွန်တော်အနာကကျွန်တော်လည်းထဲမှာရှိတယ်ဟာလေလုယာဖခင်ကပေးထားပေးတာကျောက်တခြားလူကိုရအပြစ်မတင်ပါနဲ့ကိုယ့်ရဲ့ခင်မုန်းနဲ့ကိုယ့်ယောက်ျားပဲဖြစ်ကိုယ့်မိသားစုအပြစ်မတင်ပါနဲ့သင်ကိုယ်တိုင်စပြတော့ဆုတောင်းကြလိုက်ပါဆမ်းပါချီးမွမ်းကြည့်လိုက်ဆမ်းပါဟာလေလုယာတို့ချတော့အရာတွေဖခင်မြင်တွေ့စေလိမ့်မယ်အာမင်နောက်ဆုံးကြံပိုက်ဖခင်ယေရမိ29:7ထဲမှာတပန်မိန်တော်မူတွေကငါတွေသင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော့အကြံမဟုတ်ပဲတင်တို့ဒီမျော်လင့်တော့အကျိုးကိုရမိအကြောင်းညင်ဝတ်စေခြင်းကသာတင်တို့ဖို့ကြံစီတော့အကြံတို့ကိုငါတည်၏အာမင်ဒါဒီကြံပယ်တော့ခဏခဏကြားတဲ့ကြံပယ်ဖြစ်ပါတယ်ဣသရေလလူမျိုးတွေဘာဘလုန်တိုင်းနိုင်ငံမှာနှစ်ပေါင်း80ကျွန်ခံတဲ့အချိန်မှာဖခင်ပြောတဲ့စကားဖြစ်တယ်တင်တို့အတွက်အကျိုးနှဲစေခြင်းကအကြံစီမဟုတ်ဘူးလောလောဆယ်တော့ခံစားနေတဲ့အရာကကျွန်ဘဝသူများလည်းအောက်မှာလုံနေရတယ်သူများခိုင်းတာလုပ်နေရတယ်ညင်းဆဲချစ်ခံနေရတယ်ဒါပေမဲ့ဖခင်ပြောတဲ့စကားအချိုးနှဲစေခြင်းကမဟုတ်ဘူးအကြောင်းခုနပြောတဲ့စကားတင်ဘွားကဂိတ်ဆုံးမဟုတ်သေးဘူးဒီခက်ခဲချင်းတင်းမှာပဲဖျားနာချင်းတင်းမှာပဲဝမ်းနေချင်းတင်းမှာပဲဂိတ်ဆုံးသွားမှာမဟုတ်ဘူးဟာလေလုယာဖခင်ပြင်ဆင်တဲ့အရာရှိကိုရှိတယ်ဟာလေလုယာသင်တို့အတွေ့အတ်အင်္ဂလိပ်လိုပြောမှဆိုရင် hope and future ညိုလင်းချင်းနဲ့အနာဂတ်ကိုငါဖန်ဆင်းပေးတယ်။ကျွန်တော်ရဲ့ကောင်းစဉ်ကမသေးချာတဲ့မနေ့ဖန်အတွက်ဖခင်ကိုကူးစားမလို့ပြောတဲ့အခါမှာအဲ့ဒီမနေ့ဖန်တိုင်းအတွက်ဖခင်ကအကောင်းဆုံးကိုပြင်ဆင်ပေးထားတယ်။အခုချိန်မှာကျွန်တော်ကစိတ်နှလုံးပြောင်းလဲပြီးတော့ကိုတော်မြင်တယ်လို့မြင်ဖို့အရေးကြီးတယ်။ဇာတိရဲ့အတွေးသားတွေနဲ့ဇာတိရဲ့စဉ်းစားခြင်းတွေတော့တာမဟုတ်ဝိညာဉ်တော်ရဲ့အလင်းပေးခြင်းနဲ့ကျွန်တော်တွားဖို့လိုအပ်တယ်။ဟာလေလုယာကျွန်တော်အသေးသေးမှဝိညာဉ်နဲ့မသက်ဆိုင်တဲ့အရာလောကနဲ့သက်ဆိုင်တဲ့အရာတွေအားလုံးကိုဖယ်ထုတ်ရမယ်။ဘာလို့ကျွန်တော်တို့ဒီလောကထဲမှာကြုံတွေ့ရတဲ့ဖြတ်တန်းရတဲ့ခံစားရဆိုတော့အတွေ့အကြုံဆိုတဲ့အရာညီငယ်ကလေးချောင်းမှာတင်တဲ့အရာတငယ်ချင်းတွေပတ်ဝန်းကျင်တွေ့တဲ့အရာတွေအားလုံးကလွမ်းမောထားတယ်။ဒါပေမဲ့ဒီနေ့နှုတ်ကပတ်တော်ကအဲ့ဒီအရာအားလုံးရဲ့အထက်မှာရှိပါစေ။အာမင်ရှမရိမအစာခေါင်းမချင်းရောက်တဲ့ခါမှာဖယားစကားရောက်လာတယ်။မနေ့ဖန်ဒီအချိန်ကြရင်အလုံးအစင်ပြေရမယ်။ဖယားတာဝန်ယူတယ်ပြောတဲ့ခါမှာရှင်ဘင်ကိုမိတဲ့မက်ကပါပြောဆိုတော့ခနဲ့ပြောတော့ဖယားစကားကိုမထီမဲ့မြင်ပြောပြောတော့ဖယားသခင်ကိုယ်တိုင်ကောင်းကင်ပရင်ပေါ့ကိုဖွင့်ပေးတယ်ဆိုဖြစ်ကောင်းဖြစ်နိုင်တယ်လို့ဖယားလူရဲ့စကားဖယားစကားကိုမထီမဲ့မြင်ပြုတ်လိုက်တဲ့အခါမှာမြင်တာမြင်ရတယ်မဆိုင်အောင်ဒီနေ့ကျွန်တော်ဘာဖြစ်လို့စိတ်နှလုံးပြုတ်ပြင်ဖို့လိုအပ်တယ်လို့ပြောလဲဆိုတော့ဖယားစကားကိုမထီမဲ့မြင်ပြုတ်မိမှဆိုလို့ဖယားစကားကြားတယ်ဒီမှာဖယားတုံးတဲ့လူတွေပြပြတနည်းအားမှာဖြစ်ဖြစ်တော့ကျန်းစာထဲကနေပဲဖြစ်ဖြစ်ဖယားအတန်တော့ကြားတဲ့အခါမှာယုံကြည်ခြင်းနဲ့သိမ့်ပိုင်မဲ့အစားမထီမဲ့မြင်ပြုတ်သွားမှဆိုလို့ဟာဂရကနေပြုတ်တော့ဆာရော့ကိုမထီမဲ့မြင်ပြုတ်တယ်ဖယားရအတန်တော်တော့ကြားတယ်ဒါပေမဲ့အဲ့ဒီဖယားအတန်မဖြစ်နိုင်ဘူးထင်တယ်ဒီလူတွေအရှိုးတွေကွာတစ်ချိန်လုံးကားလိုက်ခုံလိုက်ရေလိုက်ငိုလိုက်နဲ့နားမလဲတဲ့သူတွေပြောကုန်ပြောမယ်ဒါပေမဲ့ဒီနေ့အားလုံးပြောစီခြင်းဒီမှာသူတို့ပြင်းသူတို့စင်ကုန်မှာရှိတဲ့သူတွေသင်က next level ရောက်တဲ့ဖွင့်ဖြစ်တယ် hallelujah next level ရောက်တဲ့ဖွင့်ဖြစ်တယ်သင်ရဲ့ level နဲ့သင်ရဲ့ level တင်းမှာကောင်းမွန်စွာနေတတ်တော့တို့ဖြစ်ပါ။တင်စကားပြောတဲ့ခါမှာတင်းရဲ့ level နဲ့စကားပြောပါ။အာမင်။ငစိမ့်တဲ့တွေလို့လမ်းဘေးကသရုံးစားတွေလို့ဟိုးတကယ်စေးတဲ့တွေလို့စကားမပြောပါနဲ့။ထတော့မထသေးဘူးဆဲတန်နေပဲကြားနေရတယ်။ငါကငစိမ့်တယ်မဟုတ်ဘူးငါကဖယားသားကွာ။ hallelujah ။ငါမင်းသားဖြစ်တယ် hallelujah ။အာမင်။ဖယားသခင်ကတဲ့နေ့ကျတို့အထေထဲမှာရှစ်ဖယားပေးတဲ့အရာတွေအားလုံးOh, now so Abraham ပြောတယ်တင့်လက်ထဲမှာရှိတယ်ကြိုက်တယ်လို့ပြောပါဒီကနေ့ဒီထဲမှာရှိတဲ့သူတွေအားလုံး
ငါအနာဂတ်ဖခင်ကလည်းထဲမှာပေးထားတာနေပါလားငါယုံကြည်ခြင်းနဲ့ဝန်ခံဖို့ပဲလိုတယ်ယုံကြည်ခြင်းနဲ့ချီးမွမ်းဖို့လိုတယ်ဆုတောင်းဖို့ပဲလိုတယ်ဟာလေလုယာပြောထုတ်ဖို့ပဲလိုတယ်ဖခင်ကလိုအပ်တဲ့အရာအားလုံးပေးထားပေးတာဖြစ်တယ်ဟာလေလုယာအားလုံးကကျွန်တော်ချီးတဲ့ခါမှာအရာအထင်ချီးတာဖြစ်ကောင်းဖြစ်နိုင်တယ်ဒီဆရာကရုပ်လည်းချောတယ်အသက်လည်းကောင်းတယ် hallelujah အသက်ချင်းကြီးတာလည်းကောင်းတယ်ဆိုတာလည်းကောင်းတယ်အာဆားဆဲရထင်ကောင်းထင်မယ်နော်ဟုတ်တယ်မပြောဘူးနော်ဒီနေ့တရင်ကောင်ဖခင်ကတင်လွားတဲ့အရာတွေအလုံးတင်ကိုပေးထားပေးတာဖြစ်တယ်တင်အထင်းမှာရှိပေးတာဖြစ်တယ်သူတို့ရဲ့ပြဿနာကအထင်းမှာဖခင်ပေးတဲ့အကိုမရှာဘဲနဲ့ဟာကွာကိုတွားတွားယူနေတာဆရာတို့ခေါ်လိုက်တာသူအထင်းမှာဖခင်ပေးတာပေးတာအဲ့ဒါကိုယုံကြည်စိတ်ချစွာနဲ့သွားရမယ့်အစားဟာကရောက်ကိုသွားသွားအရှာနေတဲ့ပြဿနာငါအထင်းမှာဖခင်ပေးထားပေးတာဟာကရောက်ကိုသွားရှာစားမလို့ဟာလေလုယာငါအထင်းမှာဖခင်ပေးထားပေးတာအားလုံးပြောပါအောင်ငါအထင်းမှာလိုအပ်တဲ့ရာအားလုံးဖခင်ပေးထားပေးတာဖြစ်တယ်Hallelujah! Hallelujah! Hallelujah! I don't want to tell you. Hallelujah!